Award 2015. Praithamya Along में मिला वाशे Praithati Along साउ म्योने जा रहे Miss Myanmar World 2015 ရဲ့ activity တို့တင်ဆက်ပေးသွားမှာဖြစ်ပါတယ်ရှင်ပညာရှင်တွေပြောင်းလဲမှုအောက်မှာသူတို့ရဲ့စပင်ပိုင်းနဲ့ပတ်သက်ပြီးတော့ hair style ပိုင်းနဲ့ပတ်သက်ပြီးတော့ဘယ်လိုတွေလှပသွားမလဲဆိုတာကိုတော့ပရိသတ်တွေအားလုံးပဲဆက်လက်ပြီးတော့စောင့်မျှော်ကြည့်ရှုပါရှင်ပထမဆုံးအနေနဲ့ဒီမဆင်တိညီမလေးရဲ့စပင်ပုံစံနဲ့ပတ်သက်ပြီးတော့ဘယ်လိုပြောင်းလဲပေးမလဲဆိုတာကိုအရင်ဆုံးပြပြပေးပါအမဒီညီမလေးကိုပြောင်းလဲမလဲဆိုရင်တော့ဒီညီမလေးစပင်ကနည်းနည်းလေးဖြောင်းနေလေငကိုဘွားလည်းဖြောင်းနေဆိုတော့ဒီဥယေနားလေးတွေဆိုရင်နည်းနည်းလေးဖောင်းမှပို့ပြီးတော့ကောင်းပါကွာအဲတော့နည်းနည်းဖြောင်းဆင်းနေလို့ရှိရင်အရင်ပြပြကက်ကက်ကြီးဖြစ်နေမှာဆိုလို့အမကဥယေနားလေးတွေကိုနည်းနည်းလေးဖောင်းပေးလိုက်တယ်ဒါပေမဲ့ဒီနားလေးကိုလည်းနည်းနည်းအနွယ်အခွေလေးတွေနည်းလို့ဆက်ဆောင်မှုရှိသွားအောင်ပေါ့နည်းနည်းခွေလေးလုပ်ပေးလိုက်တယ်အဲ့လိုမျိုးလေးနဲ့ပို့ပြီးတော့ကောင်းမယ်လို့အမမြင်တာလေဟုတ်ကဲ့ညီမလေးကျတော့သပင်ရှည်ရညီမရဲ့တဲ့သူ့ကိုစကြည့်ကြတယ်သပင်ရှည်ဆိုတော့သပင်ရှည်ဆိုတော့အမကသူ့ဖြောက်လေးနဲ့လေလွင့်ရင်နေတဲ့ပုံစံလေးကိုအမစိတ်ကူးလိုက်တာလေအဲ့ဆိုသပင်မလိမ့်ဘူးပေါ့မလိမ့်ဘူးညီမလေးသူ့ကိုဖြောက်နေပဲဒါပေမဲ့ဖြောက်ဝင်မဲ့လေအရင်ဥယေကတ်နေတော့အကုန်လုံးအတွက်ကတော့ဥယေကတ်နေဆင်းနေပြီဟုတ်တယ်အဲ့ဒါကြောင့်လို့အမကတော့ဥယေကိုတော့အဓိကထားပြီးတော့ miss time ကိုနည်းနည်းလေးပွားပေးခြင်းနဲ့ဆန္ဒရှိတာပေါ့အမကတော့လေပါတဲ့လူဆိုရင်တော့အကောက်လေးကတော့ပို့အစင်ကြီးညီမရဲ့တပင်ကဥမာသူ့မှာမဲပြီးတော့ထူထဲနေတယ်ဆိုလို့ရှိရင်တော့နည်းနည်းပါးပါးလုံယုံနေကိုလှသွားနိုင်တာပေါ့သူ့ငကိုဆန်လုံးလေးကလည်းသေးမယ်တပင်လည်းနည်းနည်းပေါ့နော်နဲတယ်လို့စိတ်ထဲမှာထင်လို့ရှိရင်တော့သူ့ဒီလိုအကောက်ကလေးတွေရတာပဲပို့ပြီးပန့်မိုးနိုင်မှာပေါ့ဒီစပင်စတိုင်ကကြ hair style ကြတော့အခုနောက်ပိုင်းတော်တော်ခက်စားဟုတ်တယ်ညီမလေးဟုတ်တယ်မိုက်တယ်ညီမလေးမင်္ဂလာပါဟုတ်မင်္ဂလာပါအခုလှုပ်ထားတဲ့စပင် hair style နဲ့ပတ်သက်ပြီးတော့ညီမလေးသဘောကျရလားဟုတ်အရင်ကသဘောကျပါတယ်attraction ရှိသွားရပါနော်ဟုတ်ကဲ့ဟုတ်ဒီနေ့လုပ်ပေးရတယောက်ချင်းစီရဲ့မျက်နှာလေးနဲ့လည်းလိုက်ပါတယ်သူတို့ပြင် orange စပင်ကိုလည်းကြိုက်ပါတယ်ဘာလို့သူ့မျက်နှာလေးနဲ့အရန်ကိုလိုက်ပြီးတော့သူပထမစပင်ဖြောင်းပုံစံနဲ့အခုသူအထဲကိုwave လေးဒီလိုကောက်ချထားပြီးပုံလေးရဆိုလို့ရှိရင်သူ့မျက်နှာလေးနဲ့ပို့ပြီးတော့ changes လည်းဖြစ်သွားတယ်သူ့ appearance ကိုလည်းပို့ပြီးတော့ confidence ရဲ့ပုံမျိုးလေးဖြစ်သွားတယ်ပေါ့နော်ညီမတို့ကျတော့အဲ့ stylist ကကြတော့ဗောနော်စပင်က3ရောင်လောက်ထွက်နေရယ်ဗောနော်အဲ့ဒါလေးတစ်ချက်ပြန်ညှိပေးပါဗောအဲ့လိုဆိုရင်တော့စပင်ကအဆင်ပြေပါပြီဆိုပြီးတော့အကြံပေးပါပါတယ်ဟယ်လိုက